Brighter မင်းသားကြီးကြော်သူဆုံးပြီ Channel P Printer ကြီးအားလုံးပဲမင်္ဂလာပါခင်ဗျာ Printer ကြီးကိုအခုတခါတင်ဆက်ပေးဖို့ရွေးချယ်ထားတဲ့အကြောင်းလေးကတော့ Brighter မင်းသားကြီးကြော်သူဆုံးပြီဆိုတဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာ Printer ကြီးကြော်သူဆိုတာ ਨੇ မြန်မာနိုင်ငံထဲမှာမတည့်ရသူရှိမယ်လို့လည်းမထင်ပါဘူးเนาะဆယ်စုနဲ့နှစ်ခုတန်းလို့အောင်မြင်ကြော်ကြားခဲ့တဲ့မင်းသားဖြစ်ပြီးတော့အခုချိန်ဒီလေကြော်သူရဲ့ဆံကကြာမသွားဘဲနဲ့အောင်မြင်နေဆက်မင်းသားတယောက်ပဲဖြစ်ပါတယ်အဲ့လိုမျိုးအောင်မြင်မှုတွေများစွာကိုပိုင်ဆိုင်ထားခဲ့တာကြောင့်ပဲမြမစေကြည်ဆုံးမင်းသားရဲ့တဲမှာတဲရောက်အပေါအောင်ပဲဖြစ်ခဲ့ပါတယ်နော်ကျော်သူကတူပေါဝင်တရုတ်ဆောင်နဲ့ဂိုက်တာတိုင်းကိုလည်းဇေယောကိုပါနေပြီးတော့တရုတ်ဆောင်တက်သူဖြစ်လို့အလူပညာနယ်ပယ်ထဲမှာလည်းချစ်ခင်သူတွေပေါများခဲ့ပါတယ်ကျော်သူကပျော်ပျော်နေတဲ့သူဖြစ်ပြီးတော့သူ့ရဲ့တငယ်ချင်းတွေသူ့ရဲ့အနားမှာရှိနေတဲ့သူတွေအားလုံးကိုလည်းပျော်ရွှင်စေခြင်းသူပဲဖြစ်ပါတယ်ကျော်သူကကြာရဇေယောစကောက်နိုင်ကိုလည်းပြီးပြီးအောင်တရုတ်ဆောင်နိုင်ကလေးအလူပညာလောကထဲမှာလည်းနာမည်တစ်ခုအခိုင်အမာရရှိထားပါတယ်ကျော်သူကအလူတန်းလေးကိုလည်းရရောသူပြပြီးတော့မကြကနာဆိုသလိုလေဖုံးကြီးတွေနဲ့တက်ကြီးရွယ်တွေကိုလည်းလူတန်းပေးလေးရှိပါတယ်ခင်ဗျာပရိသတ်တွေကိုလည်းရမ်းချစ်တဲ့ကျော်သူကမကြကနာဆိုသလိုပုံသစ်တွေတင်ပြရတဲ့ light တွင်တာတွေကိုလည်းပြုလုပ်ပေးလေးရှိပါတယ်ပြီးခဲ့တဲ့ရက်ပိုင်းတွင်ကပဲကျော်သူကတက်ကြီးဖွားတူကိုပတ်စံနေတဲ့ဇာစရိုက်သွားလူပြရကိုပရိသတ်ကြီးဝမ်းသာခြင်းလို့ဆိုဖို့အတွက်သူ့ရဲ့ Facebook စာမျက်နှာတစ်ပုံမှာလေဝေမျှထားခဲ့ပါတယ်ခင်ဗျာပရိသတ်တွေကလည်းထိုလိုရက်ကလေးကိုတစ်ဆင့်ပြန်လေး share ကြပြီးတော့ကျော်သူလည်းလူအများရဲ့ချစ်ခင်မှုတွေကိုပို့ပို့ရရှိလာခဲ့ပါတယ်။ဒီနေ့မှလည်းကျော်သူနဲ့ပတ်သက်ပြီးတဲ့နေ့တကူက online ပေါ်မှာတော်တော်လေးကိုကြေရထလို့နေခဲ့ပါတယ်။တတင်လီကတော့ကျော်သူဆုံးသွားပြီ။မိသားစုနဲ့ထပ်တူဝမ်းနေရပါတယ်လို့တင်ထားပဲဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါပရိသတ်ကြီးတတင်လီကတော့ကျော်သူကိုမနာလို့လို့ကြံလာလားတကယ်ပဲဆုံးသွားလားတော့အတိအကျမသိရသေးပါဘူးခင်ဗျာ။ဟုတ်ကဲ့ပါ channel ပြီးပရိသတ်ကြီးတို့လည်းပြန်လည်ကူပြီးတော့တင်ဆက်ပေးလိုက်ရပါရင်နော်။အနုပညာတင်တဲ့တွေကိုပေါ်ပါလေးကြည့်ကြရင်တော့ channel ပြီးကို subscribe လေးနှိပ်ခဲ့ဖို့လေမမေ့နဲ့နော်